မိုးကုံမြို့မြို့လေအင်းပေါ်မှာကျောင်းမြတ်လုပ်ငန်းရှင်အသင်းကအဆောက်အအုံတွေစောက်ဖို့ပြင်ဆင်နေတာကိုမိုးကုံမြို့နယ်အသင်းကမတ်လ၁ရက်နေ့ကရန်ကုန်မှာသတင်းစာရှင်းလင်းပွဲလုပ်ပြီးကန့်ကွက်လိုက်ပါတယ်။မြို့လေအင်းနယ်အဆောက်အအုံမစောက်ဖို့သူတို့ဘာကြောင့်ကန့်ကွက်တာလဲ။ရှေးရင်ကလေးကရှိနေတဲ့အင်းကိုမိုးကုံမြို့သားတိုင်းချစ်မြတ်နိုးကြပြီးဒစိတ်တစ်ပိုင်းကောစားပြုနေတဲ့မြို့လေအင်းကိုအရင်စစ်ဆိုးရလက်ထက်ခေအချိန်ရပြန်လဲဖော်ခွင့်မရတာခဲ့ပေမဲ့အခုတော့အင်းကိုပြန်လဲဖော်ထုတ်ဖို့ကြိုးစားချိန်မှာအဆောက်အအုံလာဆောက်မှာမို့ကန့်ကွက်ရတာပါလို့ဆိုလာသူကဦးတန်းဝင်းမှာမိုးကုံမြို့ချစ်တဲ့လူတိုင်းကဒီအင်းကြီးကဘလောက်တန်ဖိုးရှိတယ်ဆိုတော့ဘုဟုသားတိုင်းဘုဟုသူတိုင်းသိကြတယ်ဒီအင်းကြီးကလည်းဒါတဘာဝဘေးအန္တရာယ်ကြောင့်မို့လို့ဒီလိုမြေပြင်ဖြစ်သွားတာပေါ့နော်တစိတ်တစ်ပိုင်းမြေပြင်ဖြစ်သွားတဲ့ပုံမှာလည်းဒီခေတ်ဆက်ဆက်ကဥရောပြိနေမှုအောင်ပါပဲနေခဲ့ရတဲ့ခါကျတော့ဓာကြီးကိုပြန်လဲပေါ်ထုတ်ဖို့ဟာအားဆိုင်လို့မရခဲ့ဘူးဒါပေမဲ့ဒီနေ့ဒီရက်အချိန်ဒီချိန်မှာခေတ်စနစ်ကလည်းပြောင်းလာပြီပြောင်းလဲလာပြီဆိုတော့ဒါကိုပြန်လဲပေါ်ထုတ်ဖို့စူးစမ်းနေတဲ့အချိန်မှာပဲစိတ်ကူးနေတဲ့အချိန်မှာပဲကြံစီနေတဲ့အချိန်မှာပဲဒီရဲ့ကြောင်းမြဲနေတာလုံလိုက်ရှင်များအသင်းကဒီဆောက်ဦးဆောက်ဖို့ပေါ့ဒါလှုပ်လာတဲ့အတွက်ကဥရောဒါကြီးကိုကန့်ကွက်ရခြင်းစန္ဒပေါ်ထုတ်ရခြင်းဖြစ်ပါတယ်အဲ့ဒီမှာတကယ်လို့ဆောက်ဦးဆောက်လာမယ်ဆိုလို့ရှိရင်အခုဆောက်ပြီးတခုနဲ့အတော်မတတ်နိုင်ဘူးဒီရေပြင်ကလည်းတဖြည်းဖြည်းချင်းချင်းလာပြီးတော့ဒီအင်းကြီးပပျောက်တော့ဒီအင်းကြီးဆိုတာလည်းလွန်ခဲ့တဲ့နှစ်ပေါင်း90 1925ခုနှစ်ကစတင်ဖြစ်ပေါ်လာတဲ့ဟာအခုချိန်ထိတည်ရနိုင်တယ်နောက်နှစ်ပေါင်းမကြာခင်မှာပျောက်ကွယ်သွားမယ့်အနေအထားမျိုးတွေဖြစ်လာလို့ဥရောပဆန္ဒပေါ်ပြရဖြစ်ပါတယ်မြို့လေအင်းမော်အဆောက်အုံတစ်ခုပေါ်လာရင်နောက်ထပ်ဆောက်လုပ်တာတွေဖြစ်လာတဲ့အခါမကြာခင်အင်းကောသွားပြီးပျောက်ကွယ်သွားနိုင်တယ်လို့မော်နစ်တာဆိုင်မှာသတင်းစာရှင်းလင်းပွဲလုပ်ပြီးပြောခဲ့ပါတယ်။1920နောက်ပိုင်းပေါ်ပေါက်လာတဲ့အင်ဂျီနဲ့မိုးကုံမြို့ခွဲကြလို့မရတဲ့အကြောင်းလက်ရှိအခြေအနေမှာတော့ရေပြင်16ဧကနဲ့မြေ14ဧကလောက်ပဲကျန်တော့တယ်လို့ပြောပါတယ်။မိုးကုံမြို့နယ်ကြောင်မြတ်လုပ်ငန်းရှင်များအသင်းကအင်းထဲမှာကြောင်မြတ်လုပ်ငန်းရှင်အသင်းရုံးချုပ်ကိုစောက်လုပ်ဖို့တင်ပြထားပြီးအခုတော့ရန်ပုံငွေချပေးထားတာမရှိသေးဘူးလို့ဦးသားမောင်ကဆိုပါတယ်။ကြောင်မြတ်လုပ်ငန်းရှင်များအသင်းဟာအစိုးရမဟုတ်တဲ့ NGO ဖြစ်တာကြောင့်သူတို့အသင်းချုပ်အနေနဲ့မိုးကုတ်ကြောင့်မြအသင်းကိုဖိအားပေးပြီးရွှေ့ခိုင်းဖို့ပြောခွင့်မရှိဘူးလို့ဆိုပါတယ်။အများဆန္ဒနဲ့လိုင်ယွန်ညီထွေဖြစ်မဲ့နေရာမှာဆောက်လုပ်ပါလို့ပြောပါတယ်။ကျွန်တော်တို့ကတော့အဲ့ဒါလိုပြောင်းရွှေ့ဆောက်ပါလို့ပြောပိုင်ခွင့်မရှိဘူး။ကျွန်တော်တို့ကတော့ NGO အသင်းဖြစ်တဲ့အတွက်ကျွန်တော်တို့ညီနောင်အသင်းကိုပံ့ပိုးတာပဲဖြစ်တယ်။သို့တော်လည်းကျွန်တော်တို့တွေကမိုးကုတ်သူမိုးကုတ်သားလည်းဖြစ်တယ်ဆိုတော့အဲ့ဒီနေရာမှာဆောက်ပါလို့တော့ကျွန်တော်တို့ကမတိုက်တော့ပါဘူး။အဲ့လိုပဲကျွန်တော်တို့ကဘယ်အဲ့ဒီမှာတော့မဆောက်တဲ့ချားမှာဆောက်ပါလို့လည်းပြောပိုင်ခွင့်မရှိဘူး။ဒါပေမဲ့လို့တိုက်တွန်းကြင်တာကတော့အများဆန္ဒနဲ့တိုက်လို့ညီထွေအောင်လုပ်ပါလို့ပဲတိုက်တွန်းကြင်တာပေါ့